အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာဆောင်မင်းတန်ရဲ့တားနဲ့သမီးကိုစိတ်မချလို့တရေဘွားနဲ့နေခဲ့ရတဲ့မင်းကလေးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးလိုက်ပါရရှင်။ဒီเจ้าหยาလေးဟာအပြင်းမာတကယ်ဖြစ်ခဲ့တဲ့เจ้าหยาလေးပါ။တားသမီးကိုအရန်ချစ်တဲ့မိခင်တယောက်ရဲ့ရင်နှစ်စရာဖြစ်ပျက်ကလေးပါ။အဖြစ်ပြက်အစားဆုံးကျွန်တော်ရှိမှတယ်ဖြစ်ပြက်ခဲ့တာပါ။အော်မိခင်ဆိုတဲ့မိမသားတွေဟာတောင်သမီးတွေကိုအဲ့ဒီလောက်ကြီးရင်ပြီးချစ်ကြပါလားဆိုတာသိလိုက်ရတော့အမေကိုချစ်တဲ့စိတ်ကလေးပိုတိုးလို့တော့ဖြစ်မိပါသေးတယ်။အခုနားထောင်နေတဲ့သူတွေအနေနဲ့လည်းဒီဖြစ်ပြက်ကလေးကိုနမူနာယူစဉ်းစားဆင်ခြင်သုံးသပ်ပြီးဘဝမှာအသေးလောက်အောင်အသေးဖြောင်ပြီးဘဝကူးကောင်းအောင်စိတ်ကိုဘယ်လိုကြိုတင်ပြင်ဆင်ရမလဲ။ဒီကနေ့ဘွားကုကောင်အယူဆွဲကင်းကင်းနဲ့တည်ရက်ဖို့ဆိုတဲ့အတိကလေးနင်းနေလောက်ရသွားရင်ကျွန်တော်ဒီဆောင်းမလေးကိုပြောပြရချိုကျင်တတ်ပါပြီဗျာ။မချဲဒီဇလန်းလေးကိုရေးချင်ခဲ့တာကြာပါပြီ။ဒါ့ဝင်မဲ့ကာယကရှင်မင်းကလေးရဲ့မိဘတွေရဲ့ရိုးသားတဲ့ကုန်းပုတ်ကိုလေးစားသမှုပြုတဲ့အပြင်မရေးပဲထားခဲ့တာပါ။ခုတော့ကောင်မလေးမိဘတွေလည်းစုံပွားသွားပြီဖြစ်လို့စာဖတ်သူတို့အနေနဲ့လူပေါင်းလောကနဲ့နောင်ဘွားကြဖြစ်ပျက်တက်တာလေးတွေကိုစင်ကြင်သိရှိလိုတဲ့ဆန္ဒနဲ့ဒီဆောင်မလေးကိုရေးသားလိုက်ရပါတယ်အခုအเจ้าရလေးကငငယ်ရအဖေတာဝန်ကြရနေမျိုးလေးတစ်မျိုးကနေစတင်ဖြစ်ပေါ်လာတဲ့မိသားစုတစ်ခုရဲ့ဇလန်းလေးပါကျွန်တော်အသက်15နှစ်ကိုရန်တက်ရတဲ့အချိန်အဖေကနေမျိုးလေးတစ်ခုမှာတာဝန်ကြလို့မိသားစုလိုက်နေဘက်ကိုပြောင်းခဲ့ရတယ်ကျွန်တော်တို့အရင်မလက်မကတ်မှာမိသားစုလေးတစုနေတဲ့အင်းရှိတယ်။သူတို့ဖေကလည်းဝန်ထမ်းပါပဲ။ကျွန်တော်ဖေနဲ့ဌာနချင်းမတူဘူးမဲ့အဖွဲ့အစည်းကြီးတစ်ခုမှာအတူလောက်ကန်ရတာပါ။သူတို့မိသားစုမှာအဖေရဲ့အမေရဲ့ညီမနှစ်ယောက်ရဲ့အကြီးမကအသက်20အငယ်မက14နှစ်ပါ။စုစုပေါင်းမိသားစု4ယောက်ပါ။သူတို့ညီမနှစ်ယောက်ဟာမြမဆဆန်လေးနဲ့တော်တော်လှတဲ့သူတွေပါ။မြမမင်းကလေးတယောက်မှာရှိရမယ့်အလှပါတွေအကုန်စုပြီးရှိထားတယ်ညီမနှစ်ယောက်ပေါ့တကယ်တော့အငယ်မလေးဟာပူပြီးချော့ပါတယ်မိသားစုကဘဝကိုရိုးရိုးသားသားဖြတ်သန်းကြပါမယ်သူတို့မိခင်ကတော့သမီးတွေပေါ်မှာရေအုပ်မကွာပြုစုပြိုးထောင်ပြီးသူသမီးတွေရဲ့ဘဝကြီးမှချက်ကိုအကြီးကြီးမျှော်လင့်ထားခဲ့တာပါငါသမီးနှစ်ယောက်နဲ့တယုံတယုံလူလောက်နဲ့တော့သဘောမတူနိုင်ဘူးလို့ကြွေးကြော်ထားခဲ့တာပေါ့မိခင်တယောက်အနေနဲ့သမီးတွေပေါ်မှာချစ်တာအရန်လောဘကြီးတယ်လို့ကျွန်တော်ကတော့မြင်မိပါတယ်အင်းပေါ်လေမိဘတိုင်းကတော့တားသမီးတွေကိုစင်စီမြင်ရတာပဲတွေ့ကျင်ကြမှာပေါ့စင်နှင်းပြီးမြေကန်ခံရတဲ့ဘွာမျိုးမရအောင်တားစီကာွယ်ကြတယ်မိခင်တွေရဲ့စိတ်ဓာတ်ကိုလည်းအတားကြီးလိုက်တာလို့အပြစ်မတင်ရပါဘူးမိဘတွေကတားသမီးတွေကိုချစ်တဲ့အတားပေါ့ကျွန်တော်တို့အိမ်ထဲတော့တော်တော်လေးခင်ခင်မင်းရှိပါတယ်နောက်တစ်နှစ်လောက်ကြတော့သူ့သမီးအကြီးမကိုနေဘက်ကပဲမိသားစုလာပြီးတောင်းရမ်းကြပါတယ်သူတို့သားဘက်ကရှေးရိုးဆွဲရိုးရိုးရှင်းရှင်းမိသားစုဖြစ်ပြီးတစ်ဆိုင်လုပ်ငန်းစံဆက်လုပ်ငန်းတွေနဲ့လေယာဉ်ပြေတွေအများကြီးပိုင်ဆိုင်ထားပါတယ်။သူတို့သားကလည်းအဲ့ဒီအန်နီကြီးစိတ်ကြိုက်သဘောကျတဲ့လူမျိုးပေါ့။အဲ့ဒီအန်နီကြီးကတော့သူတို့သားဘက်ကိုစိန်ဝဲတယ်လို့စိတ်ကြိုက်ရွေးထားရတော့ပီတိတွေနဲ့တပြုံးပြုံးပေါ့။မင်္ဂလာလဲခန်းခန်းနားဆောင်ပြီးသူတို့သားကသူတို့အိမ်မှာတားအကြီးဆုံးအိမ်စည်းဘွားရေကိုဦးစီးဦးဆောင်လုံးနေရတဲ့သူဆိုတော့သူသမီးအကြီးမကသူတို့သားဘက်ကိုလိုက်နေပါတယ်သူတို့အမေကတော့လိန်မာလိုက်တဲ့ငါသမီးကြီးဆိုပြီးချင်းမွန်းလို့မဆုံးတော့ပါဘူးနှစ်ဖက်ဆွေမျိုးဟိုဘက်ဒီဘက်တွားရောက်လက်ပတ်ကြရဲ့အဆင်ပြေချောမွန်နေကြရဲပေါ့နောက်နှစ်နှစ်လောက်ကြတော့သူတို့အဖေရန်ကုန်ကိုတာဝန်ကျလို့မိသားစုလိုက်ပြောင်းသွားကြတယ်ကျွန်တော်အဖေလည်းနောက်ထပ်နေမျိုးလေးတစ်မျိုးကိုယာရုတို့လို့မိသားစုလိုက်ပြောင်းရွှေ့နေထိုင်ခဲ့ရပြီကျွန်တော်ကတော့အတန်းကြီးလာလို့ပညာရေးကြောင့်ဆိုပြီးရန်ကုန်ကအဖွားအိမ်မှာပြောင်းနေရင်ကျောင်းဆက်တက်ခဲ့ပါတယ်သူတို့မိသားစုနဲ့ကျွန်တော်တို့မိသားစုအဆက်အသွယ်ပြတ်သွားတယ်ဆိုပါတော့ဗျာဒီလိုနဲ့ကျွန်တော်အဖေတာဝန်ကျတယ်နောက်တစ်မြို့မှာ၅နှစ်လောက်ကြာတော့အဖေရန်ကုန်မှာတာဝန်ကျလို့ပြန်လည်ပြောင်းရွှေ့လာတယ်ကျွန်တော်လည်းအဖွားအိမ်ကနေမိဘအိမ်ကိုပြန်ပြောင်းနေထိုင်ခဲ့တာပေါ့ကျွန်တော်တို့မိသားစုနေထိုင်ရတာကအစိုးရပိုင်းအင်ယာဝင်းကြီးတို့ခုထဲမှာပါနှစ်ထပ်အင်ကလေးချမ်းကြဲကြဲလေးဆိုတော့
တပင်ဆိုင်တာဝါသနာပါတဲ့မိသားစုအတွက်တော့ပျော်စရာပါရေကန်အတင့်ကြာအတင့်ပေါ့လေထားပါတော့ပြောချင်တာကကျွန်တော်တို့မိသားစုအဲ့ဒီအိမ်လေးကိုပြောင်းလာပြီးနှစ်ပတ်လောက်ကြာတညက်နေမှာတော့အင်ကိုအတော်ကြီးတယောက်လာပါတယ်ပထမမျိုးနယ်ကလေးမှနေတော့ကသမီးနှစ်ယောက်ရှိတဲ့အတော်ကြီးပါမိစေဟောင်းနေနဲ့ပြန်တွေ့ရလို့ဝမ်းသာအားရပေါ့သူတို့ကကျွန်တော်တို့အိမ်နောက်ဘက်ကနှစ်လမ်းကျော်မှနေထိုင်ကြောင်းပြောပြီးအမေကလည်းဝမ်းသာလို့ရှေးဟောင်းနောက်ဖြစ်တွေပြောကြမိသားစုအကြောင်းတွေမေးကြပြောကြပေါ့အဲ့ဒီအန်တီကြီးကသမီးကြီးအကြောင်းတွေပဲရှွှွှွေအောင်ပြောနေပါတယ်ကျွန်တော်အမေကအငယ်မလေးရောတက္ကသိုလ်တက်နေပြီလားအခုအပြိုကြီးဖြစ်ပြီပေါ့အခုအပြိုကြီးဖြစ်လာတော့ပို့ချောလာမှာနော်ငငယ်တုန်းကတော့တော်တော်ချောတာအမေကအဲ့လိုပြောလိုက်တော့အန်တီကြီးမျက်နှာတော်တော်ပြတ်သွားတယ်မျက်ရည်လေးစန်းတန်းစန်းတန်းနဲ့အမရဲ့ဘာပြောရမှမသိတော့ပါဘူးဘာမှလည်းမပြောချင်တော့ပါဘူးဟဲ့ဘာဖြစ်လို့လဲညီဟာကရင်တုံလိုက်တာ誒ပြောစမ်းပါတခုခုများဖြစ်လို့လားအဲ့လိုအမေကမေးလိုက်တော့မှအိမ်အောင်ကြာသွားပြီဖြစ်ကြောင်းအခုလောလောဆယ်စီးပွားရေးအဆင်မပြေဒုက္ခရောက်နေလို့အိမ်မှာခေါ်ထားကြောင်းနှစ်နှစ်ရွယ်သားလေးတယောက်နဲ့အခုလက်ရှိကိုဝင်ကြီးနဲ့ဖြစ်ကြောင်းတွေကိုငိုလိုက်ပြောလိုက်ပေါ့ဗျာမျက်ရည်လွယ်တဲ့ကျွန်တော်မေကလည်းမျက်ရည်လေးစန်းတန်းစန်းတန်းပေါ့ဆက်ပြောတာကတော့သူ့ယောက်ျားကပညာမတတ်မိဘဘက်ကလည်းစင်းရဲတော့ကြုံရကြပန်းလုပ်တွေလုပ်ရကြောင်းတခါတလေဘီရင်တောင်ကပွဲရုံတွေမှာလုပ်တယ်လို့တခါတလေတော့ပျော်ပွဲရမင်းတင်ဘက်ကရွှေတူးတဲ့ဘက်မှာရွှေတူးလို့သားဖြစ်တွားရောက်လုပ်ကင်ကြောင်းသူ့သမီးကိုကောင်မကရုပ်ရည်လေးမှတ်ပြီးယူတာလေခုတော့ဒုက္ခတွေပင်လဲဝင်နေလို့သူ့ဖေကမကြည့်ရနိုင်လို့အိမ်ပေါ်ခေါ်ထားတာမကြသေးကြောင်ကျမကတော့ကိုရင်ဘတ်ဇုံကန်သွားတဲ့ကောင်မဒီမှာကျုံလိုပဲထားကြောင်ပြောပြနေပါတယ်ဩမိခင်တယောက်တော့ကကလည်းဘာနဲ့နှိုင်းပြရမှန်းတော့မသိတော့ပါဘူးယားကျွန်တော်မေကတော့ဖြောင်းဖြောင်းဖြည့်ဖြည့်ပေါ့သားသမီးဆိုတာကိုသွေးတွေနဲ့တိဆောက်ထားတာမတော်ကျင်လို့မရကြောင်သူတို့အားနည်းနေချင်းကိုဟာနွေ့နွေ့ထွေထွေဂယုဆိုင်စီမံဆောက်ရှောက်ပေးရမှာဖြစ်ကြောင်းဘဝကြီးဆိုတာတခါတလေကိုဖြစ်ချင်တိုင်းဖြစ်တတ်တာမျိုးမဟုတ်ကြောင်းပြောပုံရဆိုကောင်လေးကလုတ်ကိုတော့ကြိုးကြိုးစားလုတ်ကြောင်းရိုရိုကြိုးကြိုးလေးရှိကြောင်းအလုတ်ကြိုးစားလုတ်တဲ့သူဟာတနေ့တော့အောင်မြင်မှာပေါ့လေဆိုပြီးဖြောင်းပြနှစ်သက်ရပါတယ်ဒီလိုနဲ့နောက်ပိုင်းမှာသူတို့အိမ်သွားလေလိုက်ကို့အိမ်လာလေလိုက်နဲ့ခင်ခင်မင်မင်ပေါ့ဗျာကောင်မလေးကလည်းကျွန်တော်မေကသူ့ကိုချစ်မှန်းသီလို့အင်ကိုမကြမကြလာလဲပါတယ်သူအเจ้าလေးတွေလည်းအမေကိုပြောပြတယ်ဗျာသူအိမ်အောင်ပြူတာကိုသူ့မေကတော်တော်စိတ်ဆိုးနေကြအဖေကအင်ခေါ်ထားပင်ပဲအမေကမကြည့်ဘူးကြောင်းထမင်းသာကြွေးထားပြီးတခြားကိစ္စတွေဆိုမင်းမြန်းပေါ်တော့မရှိကြအမျိုးသားတခါတလေနေကပြည့်ရပြန်လာရင်လဲစကားမပြောကြအော်ဟစ်မမဲနေရပြီးအိမ်နောက်ဖက်မှာပဲနေရကြအဲ့တယ်လာရင်တော့အရှိထွက်ခွင့်မရကြပြောလိုက်ငိုလိုက်ပေါ့ဗျာအမေကတော့ရွှေပြည်အေးပေါ့ကောင်မလေးကိုလည်းဖြောင်းပြမိဘဆိုတာစစ်ဆိုးတော့ခဏပေါ့သားသမီးကိုချစ်လွန်လို့ဒီလိုတွေဖြစ်နေရကြောင်းမိဘကိုစိတ်နဲ့တော့မပြင်းပါပဲကို့ဘက်ကလှုပ်ရှားရှိတာလှုပ်ပေးပြီးလင်းလင်းမမာနေရင်တစ်ချိန်ချိန်မှာစစ်ဆိုးပြေသွားမှာဖြစ်ကြောင်းစုံမတတ်တာပေါ့ကောင်မလေးကအင်ကိုမကြခဏရောက်ပြီးအမေကိုတိုင်ပင်ရင်ဖွင့်ပါတယ်တကယ်တော့ကောင်မလေးမှာမွေးရပါတွေးရနေယောဂါရှိတယ်သူခုကိုဝင်နဲ့မှာသိနေမကောင်းပြီးတရှောင်ရှောင်ဖြစ်လာလို့အမေကတော့ကိုဝင်ဆောင်အားစီးတွေလိုအပ်မဲ့အားစီးတွေဝယ်ပေးခဲ့ပါသေးတယ်တကယ်တော့ကောင်မလေးကစိတ်တက်ကြပြီးသွေးအားနည်းနေတာပါဒီလိုနဲ့ကောင်မလေးစိတ်ယုံတဲ့ကလေးမွေးတယ်လို့ကြားရပါတယ်သမီးလေးမွေးပါတယ်မွေးတာတော့လင်မယားနှစ်ယောက်တည်းရန်ကုန်မြို့စွန်းကအစိုးရစိတ်ယုံတေးသေးလေးမှသာမွေးတာပါကုံကြားစိတ်တက်တအောင်လို့ထင်ပါတယ်ဗျာတရင်ကြတော့ကျွန်တော်မေတော့စေုံလိုက်ပို့ပေးပါသေးတယ်။ကလေးပစ္စည်းတွေလည်းဝယ်သွားတာပေါ့ဗျာ။သူ့မေကတော့လာတော့မကြည့်ဘူးတဲ့။စိတ်ဆိုးမပြေသေးဘူးထင်ပါရဲ့။ကောင်မလေးလည်းမျက်ရည်ဆက်လက်ပေါ့။မိခင်ရောကလေးရောသိနေမကောင်းလို့စေုံမစင်းရပဲ။တော်တော်ကြကြာလေးစေုံမှာနေလိုက်ရပါတယ်။ကျွန်တော်မေကတော့သုံးခေါက်လောက်လိုက်ပို့လိုက်ရသေးတယ်။ကောင်မလေးရဲ့မျိုးသားကိုစေုံစည်းကိုကြတာများလို့အမေကပတ်စံပြီးတော့ကောင်လေးရမယူပါဘူး။မွေးဖို့အတွက်ပစံဆူထားတာရှိတယ်ဆိုပြီးညှင်းလိုက်ပါသေးတယ်။ရင်ရင်ကြည်ကြည်လေးပါပဲ။စေးုံဆင်းလာပြီး
အိမ်ပြန်ရောက်လာပင်မဲ့တိတ်နေမကောင်းသေးပါဘူးသူ့အမျိုးသားကတော့ခွင့်ရက်စေလို့ရွှေတော့ကိုပြန်သွားပါတယ်ဒီလိုနဲ့ကောင်းပါလိနေမကောင်းတာတရှောင်ရှောင်နဲ့၃လလောက်ကြာတော့ဈေးဝင်ပြန်တက်လိုက်ရတယ်ကျွန်တော်အမေလည်းဈေးဝင်လိုက်သွားတော့ကောင်းပါလိကအမေကိုအခုတကြီးနဲ့ရင်ဖွင့်ပါတယ်သူမနေရတော့ဘူးဆိုတာသူ့ကိုယ်သူတီးချောင်းသူ့သားနဲ့သမီးလေးကိုသူ့မေကအတိမတ်မပြုလို့စိတ်မချကြောင်းကလေးတွေလူလောကကြီးမှာကူရမဲတွေ့ရမဲဘဝမှာသူမထားခဲ့ရနိုင်ကြောင်းသူ့အမကိုလည်းသူ့ကလေးတွေကိုကြည့်ရှုဆောင်ရှောက်ပေးဖို့တတွတ်မှနေပါတယ်အမကတော့စိတ်ချပါညီမလေးရဲ့ညီပါမှမဖြစ်ပါဘူးနေပြန်ကောင်းသွားမှာပါဆိုပေမဲ့အကြီးမှလည်းအမေကိုကြောက်ရလို့စိတ်ဝင်တော့ခိုးပြီးလာတွေ့ရတဲ့အချိန်တွေပါစိတ်ဝင်တက်နေပြီးသုံးရမြောင်းကြမှာဆုံးသွားပြီဆိုတဲ့သတင်းရတယ်ကျွန်တော်တို့မိသားစုလည်းညာဘက်တွေဆိုနာရေးသွားလိုအပ်တာတွေကူညီပေါ့ညာဘက်ဆောင်တဲ့လူတွေပြောတာတော့တော်တော်ချောက်တယ်တဲ့ကလေးကိုချီရင်လဲအနက်တွေပေးရတယ်လို့ပြောတယ်သူ့အမေကတော့လူတွေရှိမှမငိုပဲမဲ့မျက်လုံးတွေကတော့ရောင်ကိုင်းလို့သားသမီးကိုအချစ်ကြီးတော့သူ့လဲတော်တော်ခံစားရမှာပါဗျာရက်လက်ပြီးတော့နှစ်ရက်လောက်နေတော့ကောင်မလေးမြို့သားကိုဒီအိမ်မှာဆက်မနေဘူးပြောတယ်လို့ကြားတယ်ကလေးတွေကိုတော့ခေါ်ထားလိုက်ပြီးကောင်မလေးအမျိုးသားကတော့မိဘရင်ပြန်သွားရတယ်ပေါ့ဗျာကလေးတွေကိုတော့အချင်းမျိုးလာကြည့်ဝင်တော့ပေးထားတယ်လို့သိရတယ်ရက်လည်ပြီးနောက်ပိုင်းတော့ခြောက်တယ်လို့တော့မကြားရတော့ပါဘူးဒီလိုနဲ့အချင်းတွေကြာလာလိုက်တာ9နှစ်လောက်ကြာတော့အဲ့ဒီအန်ဒီဂျီတို့အိမ်မှာရှင်ပြူပွဲလေးရှိလို့လာဖိတ်တယ်သူတို့အိမ်ကသမီးအကြီးမရဲ့သားလေးတွေရှင်ပြူတဲ့ပွဲပေါ့တည်သွားတဲ့ကောင်မလေးရဲ့သားလေးလည်း9နှစ်ကျော်လောက်ရှိပြီဆိုတော့သူ့အဖိုးဘွားတွေဟာရှင်ထက်ပြူပါတယ်မနေ့ပိုင်းရှင်လောင်းလဲကိုရင်သင်္ကန်းစီနေ့လေတရားနာရေစချအမျှဝေပရိသတ်ကိုကျူးမွေးနေအလှပြီးမြောက်သွားပါတယ်ညနေဆောင်ကိုရင်လေးတွေအိမ်ကိုကြွားလို့လာပါအောင်လို့ဖိတ်တာနဲ့ကျွန်တော်ရဲ့အဖေရဲ့အမေရဲ့သူတို့အိမ်ကိုသွားခဲ့ကြတယ်မုတ်တွင်နဲ့အိတ်ခန္ဓာပေါ့လာတဲ့ဧည့်သည်တွေက15ယောက်လောက်ရှိပါတယ်အဲ့လိုနဲ့9နှစ်ခွဲလောက်မှာအားလုံးစကားထိုင်ပြောနေကြတော့အကြီးမကလက်ဖက်ပကံလာချရင်ဘုန်းဆိုလဲသွားပြီးငိုပါလျောဗျာလူတွေကလည်းဘာဖြစ်တာလဲဆိုပြီးဆွဲတူတော့တဟင်းနဲ့ငိုရင်မိခင်ဆုံးသွားတယ်ကိုရင်လေးရဲ့ခြေထောက်ကိုပြေးဖက်လိုက်ပါတယ်ကိုရင်လေးကလည်းလန့်ပြီးငိုတော့ဖက်ထားတဲ့ခြေထောက်ကိုလွှတ်လိုက်တယ်ငိုတန်ကြီးကလည်းသူ့တန်မဟုတ်ပါဘူးကြောက်စရာဝမ်းကောင်းတန်ကြီးနဲ့ပါဘာမေးမေးဘာမှမပြောပဲခေါင်းမဲခါရန်ငိုနေပါတော့တယ်နားလေတဲ့သူတယောက်ကတော့ဒါအပမီတာတရေပူတာတရေထုံမှဖြစ်မယ်လို့ပြောတော့ငိုရင်းပစက်ပေးခေါင်းခါပြီးလက်ခါပြပါတယ်မထုတ်ပါနဲ့လို့ဆိုလိုတာ哦လူတိုင်းသဘောပေါက်လိုက်ကြတယ်သူတို့ဖေဟာအခုဝင်ပူးနေတာဘာလို့လဲသမီးငယ်လားဟုတ်လားပြောစမ်းဘာပြောချင်လို့လဲလို့မေးတော့တခုံးမှပြန်မပြောပဲငိုရင်ပါဇက်ကိုစီပြီးလက်ကပြနေတယ်သဘောပေါက်လိုက်ကြတာကတော့သူစကားပြောလို့မရဘူးတယောက်ယောက်ကသူ့ကိုစကားပြောခွင့်မပေးဘူးလို့သိလိုက်ရတော့ချိန်မကန်မီလက်မကန်မီဖြစ်နေတာပေါ့ဗျာလူတယောက်ဟာခိုပန်းနားလေးမှာအထက်လန်းစီယာတယောက်ရှိတယ်ကျွန်တော်အကျိုးချောင်းပြောပြီးခေါ်လာမယ်လို့ပြောပြီးတွားခေါ်တာမကြပါဘူးပြန်ရောက်လာတယ်အထက်လန်းစီယာကလည်းတော်တော်စွမ်းတဲ့လူတယောက်ပါရောက်ရောက်ချင်းဖျားဥချပတိကိုလက်မကိုင်းပြီးရွတ်ဖက်လုတ်ကိုင်းပြီးတရေပူးတဲ့သူရဲ့ခေါင်းကိုကိုင်းပြီးမေးတော့လဲဘာမှမပြောပဲခေါင်းမဲခါနေပါတယ်နောက်မှအထက်လန်းစီယာကဖျားခိုင်းတော့ကျေးဇူးငါအထက်လန်းစီယာရဲ့အမိန့်ကြောင့်အနောက်ရှက်တွေအကုန်လုံးဘေးဖယ်ကြပြီးအဝေးမှာတွားနေကြစမ်းအနောက်ရှက်တွေကိုငါခွင့်မပြုဘူးအဲ့လိုအမေပြန်တယ်ပြောလိုက်ပြီကဲပြောမင်းဘာလဲမေးတော့မှကျမငယ်မပါဆိုပြီးမျက်ရည်ဆက်လက်နေပေါ့ဗျာကြည့်နေတဲ့သူတွေကလည်းတနာလိုမျက်ရည်တွေကျလို့ပေါ့သူ့ဖေကတော့ဘလို့ဖြစ်တာလဲသမီးရဲ့လောကကြီးလူဘဝမှာသမီးကောင်းကောင်းမွန်နေခဲ့တာပဲဘာကြောင့်နနာဘဝပရာလောကရောက်နေရတာလဲဆိုတော့သမီးရဲ့သားနဲ့သမီးကိုစိတ်မချဘူးအဖေသားသမီးနှစ်ယောက်တည်းသမီးဘယ်ကိုမှမသွားနိုင်ဘူးသမီးသူတို့နဲ့နီးရလေးမှာပဲနေနေတဲ့အဖေလိုငိုပြီးပြောတာပေါ့သူ့ဖေကအခုသမီးပမာလဲအဖေကိုတခြားပြောပြစမ်းဆိုတော့လမ်းထိပ်ကမူလာရန်ကျောင်းတွေကတရက်ပင်ကြီးနာမှာနေနေရတယ်အဲ့ဒီမှာနေနေတဲ့သူတွေလဲပြည့်ကျက်တိတ်နေတာပဲအဖေရဲ့တဲ့နေရထိုင်ရတာလဲအဆင်မပြေပါဘူးသမီးနဲ့သားလေးကအဲ့ဒီကျောင်းမှာတက်တော့သားလေးနဲ့နီးကြလို့အဲ့ဒီအပင်မှာတောင်းတမမှန်နဲ့နေရတာသူတို့ကသမီးကိုမနေစေချင်တော့ဖတ်သွောင်းအောင်နေတိုင်းလိုလိုဝိုင်းပြီးနှိမ့်ဆက်ကြတယ်လို့ပြောတယ်သားလေးကိုလည်း
နေတိုင်းတွေ့နေရတယ်အဖေတို့အိမ်ကိုလည်းလမ်းမြင်နေရလို့သာကဲ့ရက်ပြီးနေနေရတာဒုက္ခကတော့အမျိုးစုံပါပဲအဖေရဲ့လို့ပြောတော့သူ့ဖေကအာရပါရအောင်ကိုရဲ့ဖြစ်မှဖြစ်ရလေတမီးလေးရဲ့ငါ့ကိုစောစောလာပြောပါတော့လားဆိုပြီးဝုံနိုင်ကျဲတာပေါ့ဗျာပူကတ်နေတဲ့တရေကောင်မလေးဟာပြောလို့မရဘူးအဖေတမီးတို့မှာနေပိုင်နေရာပိုင်အချုပ်လူကြီးရှိတယ်သူတို့ခွင့်ပြုချက်မရပဲဘဲမှာသွားလို့ဘာမှလုပ်လို့မရဘူးသူတို့ကိုအရန်ကြောက်ရတယ်ကိုလုတ်ချင်တာတစ်ခုလုပ်ရဖို့စူးစားလိုက်တာနဲ့အရန်နှိမ့်ဆက်ခံရတယ်တမီးအပင်ပေါ်ကနေကလေးကိုကြည့်နေရတယ်အနားသွားလို့မရဘူးတခါတလေသားလေးကိုသူများကလေးတွေဟာအနိုင်ကျင့်တာတွေ့လို့သွားကျင်တာတော့မရဘူးတမီးရင်နာလိုက်တာအဖေရဲ့တမီးရဲ့သားလေးကိုဂရုစိုက်ပေးပါအဖေတို့စီလာခြင်းပဲနေတဲ့အပင်ကအချို့လူကြီးကသွားခွင့်မပြုလို့မလာရဘူးအဖေဒီအပင်မှာနေတဲ့မိသားစုတွေအကုန်လုံးသူ့ကိုကြောက်ရတယ်အရန်လဲဆိုးတယ်ပြောရင်းနဲ့တစ်ဆက်တည်းမှာပဲတမီးကသူ့ရဲ့အလိုကိုမလိုက်လို့တမီးကိုပို့ပြီးနှိမ့်ဆက်ခံရတဲ့အဖေလို့ပြောတော့ဦးလေးကြီးကဒေါသငယ်တွေစောင့်ပါပြီဝုံနိုင်ကျဲဗဇက်ကလည်းစဲနီမျိုးစုံနဲ့တရေအချို့လူကြီးကိုဆဲပြီးအိမ်ထဲကငှက်ကြီးတောင်တောင်ဆွဲထုတ်လာတယ်နောက်ဖေးမှာလာကူညီလောက်ကန်ပေးတဲ့သူ့တပည့်လေးငါးယောက်ကိုလည်းဟိတ်ကောင်တွေလာကြဒီတပ်ပင်ကိုအပိုင်းပိုင်းခုတ်ပြီးအမြစ်ကလှမ်းမယ်ဒီကောက်ကိုငါတက်မယ်လာကြစမ်းလို့ခေါ်နေတယ်တအိမ်လုံးလဲဝုံနိုင်ကျငိုတဲ့သူကငို။អော်တဲ့သူကလည်းអော်။ស្ွဲကြလွဲကြထိမ့်မနိုင်သိမ့်မနိုင်ပေါ့ဗျာကိုရင်လေးတွေကလည်းဘာမှန်းညာမှန်းမသိတော့မျက်လုံးလေးတွေကလဲကလဲနဲ့ငိုကြတာပေါ့အထက်လန်းစရာကအဲ့ဒီလိုမလုပ်ပါနဲ့အဲ့ဒီလိုလုပ်လို့မရဘူးစိတ်ထိမ့်ပါလို့ပြောတာတော့သိမရချင်ဘူးဗျာနောက်မှဝင်ဖူးနေတဲ့သူတမီးကအဖေရဲ့ဒီလိုမလုပ်ပါနဲ့သမီးကိုတနာပါအဖေဒီလိုလုပ်ရင်သမီးကိုပို့ပြီးနှိမ့်ဆက်ကြတော့မှလို့ပြောတော့မှဦးလေးကြီးညင်သွားတယ်ကိုသားသမီးတို့ဘာမှလုပ်ပေးကယ်ဆယ်လို့မရတဲ့အလျှော်ပေးအရှုံးခံလဲရတယ်ခံမြင့်တဲ့ဒေါသတခုကိုဦးလေးကြီးမျက်ဝန်းထဲကမျက်ရည်တွေကြားမှာတွေးလိုက်ရပါတယ်ဦးလေးကြီးကတော့ငိုရင်းအမလေးရင်တွေနာလိုက်တာဗျငါရင်တွေနာလိုက်တာဆိုပြီးရင်ဘက်ကိုလက်သီးဆုံနဲ့ထုလို့နေတာပေါ့အထက်လန်းလူကြီးကလည်းခမည်းစိတ်ကိုရှော့လောကကြီးမှာလှုပ်ချင်တိုင်းမဖြစ်တဲ့အရာတွေအများကြီးပဲစိတ်ကိုရှော့သူတို့ကဝိညာဉ်လောကဘဝချားနေတယ်မြစ်တာထားပြီးအမျှဝေမြစ်တာပို့ပေးပါလို့သာပြောနေတယ်ဝိညာဉ်ပူးနေတဲ့တမီးဆက်ပြောတာကတော့အဖေတို့တမီးရဲ့သားလေးကိုရှင်ပြုတ်အလူလုပ်တာတမီးဟိုကနေအကုန်မြင်နေရတယ်တမီးရဲ့သားလေးကိုရှင်ပြုတ်သာသနာပေါင်းနဲ့ထည့်လိုက်လို့တမီးအယံဝမ်းတာတယ်အလူရည်စက်ကြလူမှာအမျှဝေလိုက်တာကိုလည်းတမီးတာရုခေါ်လိုက်ရတယ်သားလေးသာသနာပါဝင်လိုက်လို့ကုသိုလ်တွေထပ်တိုးပြီးကုသိုလ်အားကောင်းလာလို့ဒီနေ့အဖေအိမ်ကိုလာလို့ရတာအိမ်ထဲဝင်လို့ရတာဒါတော့နှောက်ရက်တွေအများကြီးအတားဆီးတွေကိုမနှဲကြော်ခဲ့ရတာပါအဖေရဲ့လို့ပြောရင်းငိုရင်းပေါ့သမီးသားလေးသာသနာပါဝင်တဲ့ကုသိုလ်ရဲ့အဖေတို့အလှူအမျှဝေရတဲ့ကုသိုလ်ရဲ့ကြောင်းသမီးမကြခင်ကျွတ်တန်းဝင်ရတော့မယ်အဖေစိတ်မကောင်းမဖြစ်ပါနဲ့သားလေးကိုရှင်ပြုတ်တဲ့အတွက်လဲအယံဝမ်းတာတယ်ကျေးဇူးတင်ပါတယ်အဖေရဲ့ဆိုပြီးအဖေကိုကြော့နေတယ်မျက်ရည်တွေလည်းတထူတွေစီးကြလို့ပေါ့နောက်ဆက်ပြီးသမီးဒီမှာတစ်ပတ်ပဲနေရတော့မယ်နောက်တစ်ပတ်ကစပြီးသမီးဝစ်ကျူးတော်ပြေဖရားကိုပြောင်းနေရမယ်ဇီရီယိုကဒီနေ့တုန်းဆိုတော့ဖရားမှုတာဝန်တွေတလာထန်းဆောင်ကုသိုလ်ယူပြီးနောင်ဘွားကိုကူးရတော့မယ်အဖေသမီးကိုစိတ်ချပါတားနဲ့သမီးကိုလည်းစောင့်ရှောက်ပါလို့ပြောပြီးအဖေကိုကြော့တယ်သူ့အမေကိုလည်းတမီးလူလောကကြီးမှာမှားခဲ့တာတွေခွင့်လွှတ်ပါမေးရဆိုပြီးကြော့ပါတယ်ကိုရင်လေးကိုဦးချသူ့တမီးလေးရင်ဘက်ကိုပါးလေးနဲ့ကအထက်လန်းစရာကြီးကိုဦးချကြော့ပြီးတော့ဝိညာဉ်ထွက်သွားပါတယ်အနည်းမှရှိတဲ့သူတွေကတော့ကြက်တေးပြီးငြိမ်ချမ်းခဲ့ကြတယ်အားလုံးရဲ့ပါးမှာလည်းမျက်ရည်တွေနဲ့ပေါ့ကဲအခုနားထောင်နေတဲ့သူတွေလည်းဒီကိုရစ်ဖြစ်ပျက်လေးကိုသိရှိပြီးဘဝကိုစင်ကြယ်သုံးသပ်မိလိမ့်မယ်လို့ယုံကြည်ပါရယ်ဗျာလူလောကမှာချမ်းသာအေးချမ်းစွာနေထိုင်ပြီးလောကီလောကုတ်တရားတရားအထုတ်ရင်ဘဝကိုဖြောင်းကြပါစေဗျာနောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်